ဒါပေမဲ့လည်းမြတ်စွာဘုရားတင်ကြားတဲ့အခါမှာဟောကြားတဲ့အခါမှာခစ်လို့ဆိုလို့ရှိရင်တင်ကြားနည်းစနစ်တစ်ခုကိုမြတ်စွာဘုရားဖော်ဆောင်ခဲ့တာပေါ့တင်ကြားနည်းစနစ်တစ်ခု teaching system အဲ့တော့ဒီသစ္စာ၄ပါးဆိုတာစာကြီးလို့ဖြစ်နေလို့တမန်စဉ်းစားကြည့်အောင်အဲ့တော့တမန်စဉ်းစားကြအောင်ဆင်းရဲလိုခြင်းရလားဆိုဆင်းရဲကိုဘယ်တတ္တဝါတိုင်းမှမလိုခြင်းဘယ်သူမှမလိုခြင်းအဲ့ရလည်းအရေးကြီးတယ်ကျွန်တော်ကတမန်လေးမစဉ်းစားနဲ့မြတ်စွာဘုရားကဒီဆင်းရဲကိုဥတည်ပြီးတော့ပြောလိုက်တာဘာလို့ပြောလိုက်တာဆိုတော့တတ္တဝါတိုင်းဘယ်တတ္တဝါသွားမျိုးကြီးကြီးဆင်းရဲကိုဘယ်သူမှမလိုခြင်းဘူးဒါကြီးကသိအဓိကကြကျွန်တော်ကနော်အဲ့တော့ဒီဆင်းရဲကိုမလိုချင်ဘူးဆိုတာကြီးကဘာလို့အဓိကကြတာလဲဆိုတော့ဥပမာကျွန်တော်တို့လောကမှာမုံကြွေးကြည့်မုံကြွေးတာတော့မှကောင်းတဲ့မုံကြွေးတာတော့မှတချို့ကကြိုက်တယ်တချို့ကမကြိုက်ဘူးဆိုတာရှိသေးတယ်ဒါကဒီလိုစဉ်းစားအဲ့တော့ဆင်းရဲမရှိရကြလူတိုင်းကြိုက်တယ်တတ္တဝါတိုင်းဘယ်သူမှဒီဆင်းရဲမရှိတာကိုလက်မခံဘူးဆိုတာမရှိဘူးဆိုတော့ဒီစဉ်းစားပုံကမြတ်စွာဘုရားတရားတော်ဟောတဲ့အခါမှာတတ္တဝါတိုင်းရဲ့လူအောင်ပြောရင်အညာကိုကင်လိုက်တယ်ဒါဒီစဉ်းရဲတစ်ခုကိုကင်လိုက်တယ်ဟောကြားနေစနစ်ကတတ္တဝါတိုင်းဘရုမကိုနဲ့မဆိုင်ဘူးလို့မပြောလို့ကိုမရဘူးဒါဘရုဘာသာဘရုဟွာလို့အဲ့လိုခွဲစရာလည်းမရှိဘူးလူမျိုးဘာသာဘာမှခွဲလို့မရဘူးနေရာဒေသမျိုးအချိန်ကာလမျိုးဘယ်အချိန်ဘယ်အခါဖြစ်ဖြစ်စဉ်းရဲကိုဘရုမအလိုမရှိဘူးမကြိုက်ဘူးဒါမှအမှန်တရားလို့ပြောတာတနည်းအမှန်တရားဆိုတော့ဘာမှမသိဘူးကျွန်တော်သစ္စာဆိုတာဘယ်တော့မှဒီစင်းရဲကိုဘယ်ချိန်ဘယ်ခါဘယ်လူမျိုးဘယ်ဒေသဒေသမရွေးကာလမရွေးဒီစင်းရဲကိုဘယ်သူမှအဲ့ဒါသစ္စာပဲလေအဲ့တော့စင်းရဲတော့မသိဘူးလားစင်းရဲကိုကြိုက်လားသစ္စာလို့သိလားခက်လို့လားဟောပြဿနာအဲ့ရပဲမြတ်စွာဘုရားအလွန်လွယ်ကူအောင်ဟောခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုတွေးမှုခေါ်မှုမျိုးwood of thinking စဉ်းစားအဲ့လိုမစဉ်းစားတတ်ဘူးကျွန်တော်ကစဉ်းစားပုံမျိုးอ่ะအဲ့တော့ဟုတ်ပြီစဉ်းရဲကိုဘယ်သူမှမကြိုက်ဘူးဆိုတော့ဒီဟာကိုတည်လိုက်တာကာလမရွေးဒေတာမရွေးအချိန်ခါမရွေးအမြဲမှန်တယ်ဒီစဉ်းရဲကြီးကိုဘယ်သူမှမကြိုက်တာအဲ့ဒါကိုပဲမြတ်စွာဘုရားဒီစဉ်းရဲမကြိုက်ဘူးဆိုရင်စဉ်းရဲကိုဘာလို့လုပ်မလဲဆိုစဉ်းရဲဘာကြောင့်ဖြစ်တာလဲရှာခဲ့တာပဲအဲ့တော့စဉ်းရဲဘာကြောင့်ဖြစ်တာလဲရှာလို့တွေ့လဲခါကျတော့အဲ့ဒီစဉ်းရဲဖြစ်ကြောင်းကိုပယ်လိုက်တာပဲစင်ရဲဖြစ်ကြောင်းကိုပြလိုက်တာ ਨੇ စင်ရဲတွေခြုံငိမ့်သွားတာအဲ့ဒါကိုပဲဘာခေါ်တာနိဗ္ဗာန်အဲ့ဒါပဲအဲ့ဒါဆိုတော့တမန်လူရဲ့ကျွန်တော်နားလည်တာပဲနားမလည်စရာကိုမရှိဘူးစင်ရဲမကြိုက်ဘူးစင်ရဲမကြိုက်ဒီစင်ရဲဘာကြောင့်ဖြစ်တယ်လို့ရှာလိုက်တယ်ရှာလိုက်တော့အဲ့စင်ရဲဖြစ်ကြောင်းနဲ့တွေ့ရောအဲ့ဒါကိုပယ်လိုက်ပယ်လိုက်လို့ရှိရင်ဆိုရင်စင်ရဲတွေခြုံငိမ့်သွားမယ်အဲ့ဒါကိုဘာခေါ်တာနိဗ္ဗာန်ဒါပဲလေအဲ့ဒါကိုတရားကြီးလို့သိနေရအောင်ပါလားကိုယ့်ကိုယ်လည်းမစဉ်းစားတတ်ဘူးလားကိုယ်ပိုင်မရနိုင်ဘူးလားမြတ်စွာဘုရားအဲ့လိုကိုယ်ပိုင်ရအောင်တင်တယ်အဲ့ဒါကိုပဲသစ္စာလေးပါလေအဲ့ဒါကိုကျွန်မစာအုပ်လှန်ကြည့်ပြီးတော့ဘယ်ဆရာတော်ကြီးကဘယ်လိုပြောတယ်ပြောနေရမှလားမြတ်စွာဘုရားအဲ့ဒါကိုအလိုမရှိဘူးအဲ့ဒါသူမြတ်စွာဘုရားကိုစော်ကားရကြတယ်လေးသိန်းကျိကမ္ဘာသိန်းမြတ်စွာဘုရားကျိုးပန်းအထုတ်လာတယ်တဲတဲရေတော်မယ်ဘာပြုလို့လဲမြတ်စွာဘုရားကျွန်တော်တို့ကိုယ်တိုင်အဲ့လိုသိစေခြင်းလို့လေးသိန်းကျိကမ္ဘာသိန်းအနစ်နာခံပြီးတော့ဒီလိုလွယ်ကူအောင်ဟောတော်လာအဲ့ကိုတိသွားလို့ရှိရင်ကိုကဒါကိုပြန်ပြောသူများမြတ်စွာဘုရားအလိုတော်တိုင်းပြန်လည်မျှဝေယုံမယ်အဲ့ဒါမှမြတ်စွာဘုရားကိုရှစ်ခိုးတဲ့သူဖြစ်မှာပေါ့မြတ်စွာဘုရားရဲ့သားတွေသမီးတွေတပည့်တွေဓာတ်တွေဖြစ်မှာပေါ့အဲ့ဒါကြီးကိုမပြောရဲဘူးဆိုရင်ဒါမှုတ်သေးဘူးမြတ်စွာဘုရားကိုမျက်နာပူဖို့ကောင်းတယ်ထိုင်းတိုင်းရှစ်ခိုးနေရတာတပည့်လို့မပြောနဲ့ဟမ်မြတ်စွာဘုရားရဲ့တပည့်လို့မပြောနဲ့ဒါဆိုအယောင်ဆောင်တာပဲဖြစ်ရမယ်မြတ်စွာဘုရားရဲ့တပည့်မြတ်စွာဘုရားကိုကိုးကွယ်သူလို့ပြောလို့ရှိရင်ဒါဘာမှခက်တာမဟုတ်မြတ်စွာဘုရားကဒါပေမဲ့မြတ်စွာဘုရားဒါကအရေးကြီးရယ်ဆိုတော့ဘလောက်ကြာခဲ့တယ်လေးသိန်းချီကဘာတသိန်းဒါသစ္စာလေးပါပဲအဲ့တော့မြတ်စွာဘုရားဒီစင်းရဲကိုဘလို့ပယ်ရမယ်ဆိုတော့နီလန်းပေးခဲ့တာအဲ့ဒီနီလန်းကိုမက်ကင်ရှစ်ပါးလို့နာမည်ပေးထားတာဒါပဲဘာမှအစမ်းတကြိမ်မဟုတ်ဘူးအဲ့ဒါကိုသင်ကြားနည်းစနစ်တစ်ခုလုပ်တဲ့အခါကျကျွန်တော်သစ္စာလေးပါဆိုတော့ခက်သွားတာဗောကျွန်တော်တို့မှာသစ္စာ၄ပါးသိလားဆိုပြောသားမှလို့ကျွန်တော်မေးကြည့်ကျွန်တော်ပြောပြတာ
သကောင်းစင်းကောက်တယ်လို့မြန်မာပြည်90တန်းကိုလိုက်မေးကြည့်သစ္စာ၄ပါးတိလိုက်ပြောတတ်မှာတော့ဒုက္ခရောက်တော့မယ်အဲ့တော့ဒါမဲ့စင်းရဲမသိဘူးလားသိတယ်စင်းရဲဘာကြောင့်ဖြစ်တာလဲဆိုမရှာတယ်မလားရှာတယ်ဒီစင်းရဲကိုမလို့ချင်းစင်းရဲဘာကြောင့်ဖြစ်တာလို့မရှာတယ်မလားရှာတယ်အဲ့စင်းရဲဖြစ်ကြောင်းကိုပယ်လိုက်တယ်ဒီစင်းရဲရှိအောင်မလားအဲ့ဒါသစ္စာ၄ပါးဆိုရင်အဲ့လိုသိလားယောဂဖြစ်တယ်ယောဂဖြစ်စေကန်းသွားတယ်ဒီယောဂဘာကြောင့်ဖြစ်တယ်မရှာဘူးလားရှာလို့ရှိရင်အဲ့ယောဂဖြစ်ကြောင်းတူလို့စေးပြလိုက်လို့ရှိရင်အဲ့ယောဂလည်းမရှိတော့ယောဂစင်းရဲတွေမပြောက်ဘူးလားမသိဘူးလားဒါပဲလေကျွန်တော်တို့ကဒါပေမဲ့ဟိုကယောဂပြောက်တာဖြစ်တဲ့ယောဂရုပ်ဖြစ်တဲ့ယောဂဒီမဟာမြတ်စွာဘုရားဒုက္ခခတ်သိင်းဘာကြောင့်ဖြစ်တာလဲကိလေသာကြောင့်ဖြစ်တာလို့သွားတွေးလိုက်တယ်ဒီဒုက္ခတွေအဲ့တော့ဒီကိလေသာရှာဖွေရေးလုပ်မှာအမှန်တော့တရားအထုတဲ့ဆိုဘာလုပ်တာကိလေသာရှာဖွေရေးလုပ်တာဒီကိလေသာကိုရှာဖွေပြီးတော့ဒီကိလေသာဘယ်မှာဖြစ်လဲဘယ်မှာရှိလဲဆိုတော့တွေ့အောင်ရှာတာရှာပြီးတော့ဒီကိလေသာရှိတဲ့နေရာလဲတွေ့သွားအောင်အဲ့ကိလေသာကိုပယ်လိုက်တယ်ပယ်လိုက်တဲ့အတွက်အဲ့ကိလေသာလည်းမရှိရောကိလေသာကြောင့်ဖြစ်တဲ့ဒုက္ခတွေအကုန်ငြိမ်းသွားတာအဲ့ဒါကိုပါခေါ်တာနိဗ္ဗာန်အဲ့ကိလေသာချုပ်ငြိမ်းသွားတာကိုပဲနိဗ္ဗာန်အဲ့ကိလေသာကြောင့်ဒုက္ခတွေဖြစ်နေတဲ့အတွက်ဒီကိလေသာချုပ်သွားတာကိုပဲမြတ်စွာဘုရားကနိဗ္ဗာန်ဆိုအစမ်းကြီးမှာမဟုတ်ပဲနဲ့တဏှာချုပ်ရနိဗ္ဗာန်မှာဓမ္မစကြာမှာဟောကြားတာလေဒါကိုသစ္စာ၄ပါးလို့ခေါ်တာဒါကိုမြတ်စွာဘုရားသင်္ကြန်နည်းစဉ်တစ်ခုလုပ်တဲ့အခါမှာသစ္စာ၄ပါးအနေနဲ့သင်သွားတာအမှန်တော့အလွန်လွယ်ကူအောင်သင်သွားတာပါအနှစ်ချုပ်နေတယ်မြတ်စွာဘုရားရဲ့တရားတွေအားလုံးအနှစ်ချုပ်ကဒါပဲဒီလိုကြီးရှင်းတာပဲကျွန်တော်ကဓာကြီးကိုဘာကြောင့်များခုချိန်ဒီတရားတွေရလေးလာနေရတော့လုံနေရတော့ဒီအသည့်ရဖို့လုံရတာပဲတရားထိုင်နေဆိုတာအဲ့တော့ကျွန်တော်တရားထိုင်တာဘာအတွက်ထိုင်နေမှန်းကိုခုမသိဘူးလို့ဖြစ်နေမဟုတ်ဘူးကိလေသာချုပ်ငြိမ်းမှုထိုင်ရတာဒီကိလေသာဘယ်မှာရှိတယ်ဆိုရှာတာရှာပြီးအဲ့ကိလေသာကိုဖြစ်တာပယ်လိုက်တာဘာနဲ့ပယ်သတိပဋ္ဌာန်ဆိုတဲ့သတိဥဆောင်နဲ့ပဲကင်နဲ့ပယ်လိုက်တာပဲကျွန်တော်ကနော်အဲ့တော့ပရိစ္ဆေသမုပ္ပတ်ဆိုတာအမှန်တော့ဒါဆိုဘုရားတကယ်တွေ့တာပရိစ္ဆေသမုပ္ပတ်ဆိုနာမည်ကြီးဖြစ်နေတာပရိစ္ဆေသမုပ္ပတ်ကအဲ့တော့ကျွန်တော်တို့မှာစင်ရဲကိုမြတ်စွာဘုရားရှာတဲ့အခါမှာတကယ်စင်ရဲအစ်စ်မှန်ကားတဲ့ကျွန်တော်တို့အခုဘယ်လိုထင်တယ်ဆိုစင်ရဲကပစ္စံမရှိရင်စင်ရဲတယ်စားစရာနေစရာဝတ်စရာမရှိရင်စင်ရဲတယ်ကျွန်တော်သိတဲ့စင်ရဲအဲ့လိုဖြစ်တယ်အဲ့တော့တကယ်တမ်းဒါမခက်ဘူးကျွန်တော်ပြောပြပစ္စံရှိလို့စားစရာနေစရာဝတ်စရာမရှိလို့ဆင်းရဲတာမဟုတ်ဘူးဒီခန္ဓာကြောင့်မဆင်းရဲတာဘာပြုလို့လဲကျွေးပေးရတာဒီခန္ဓာမကျွေးရင်နှိမ့်ဆက်မှမဟုတ်လို့ဖြစ်တယ်ကျွေးပေးနေနှိမ့်ဆက်တာအစ်စ်မှန်ဒီခန္ဓာဆင်းရဲအစ်စ်မှန်ပါဒီခန္ဓာဝတ်စရာမရှိလို့ဆင်းရဲတာမဟုတ်ဘူးဒီခန္ဓာကြီးဆင်းရဲနေလို့ဝတ်ပေးနေရတာစားစရာမရှိလို့ဆင်းရဲတာမဟုတ်ဘူးဒီခန္ဓာကြီးကကျွေးမပေးရင်နှိမ့်ဆက်မှမဟုတ်လို့ကျွေးပေးနေရတာကျွေးစရာမရှိလို့ဆင်းရဲတာမဟုတ်ဘူးဒီခန္ဓာနှိမ့်ဆက်နေလို့ဘာဖြစ်နေရောကျွေးပေးနေရတာဝိစရာမရှိလို့ဆင်းရဲတာမဟုတ်ဘူးဒီခန္ဓာဝတ်မပေးရင်ဆင်းမှာမလို့ဝတ်ပေးနေတာဒီခန္ဓာရဲ့လေဝတ်မပေးလဲဘာမှမဖြစ်ဘူးကျွေးမပေးလဲဘာမှမဖြစ်ဘူးဆိုဘလို့တော့လေဒီစားစရာတွေရှာစရာလိုသေးလားအဲ့လိုစားစရာမရှိလို့ဆင်းရဲတာမဟုတ်သေးဘူးကျွန်တော်တို့ကဒီခန္ဓာတောင့်တနေလို့ဒီခန္ဓာကိုကျွေးပေးနေရတာဒီခန္ဓာဆင်းရဲလို့ကျွေးပေးနေရတာဆင်းရဲရဒီခန္ဓာကျွန်တော်ကဒီခန္ဓာကိုဆင်းရဲလို့မထင်ဘူးစားစရာမရှိလို့ဆင်းရဲတာစားစရာကြီးကိုဆင်းရဲသွားထင်နေတာမဟုတ်ဘူးစားစရာမရှိလို့မဟုတ်ဒီခန္ဓာကမစားရင်ဆင်းရဲမှာမလို့ကြွေးပေးနေရတာအဲ့ဒီကခုကျွန်တော်မသိရဒါပဲအခက်ကြီးတော့မဟုတ်ဘူးခုရာသီဥအေးတယ်အေးရင်ဝတ်မပင်ကျွန်တော်နှိမ့်ဆက်တော့ဒီခန္ဓာမကောင်းလို့ကျွန်တော်တို့နှိမ့်ဆက်မှာမလို့ပါဖြစ်နေဝတ်ပေးနေတာဝတ်စရာမရှိလို့ဆင်းရဲတာမဟုတ်ဘူးဒီခန္ဓာဆင်းရဲလို့ပါဖြစ်လဲဝတ်ပေးနေရတာစင်းရဲဆိုရဒီခန္ဓာကျွန်တော်မတွေ့ဘူးနေစရာမရှိလို့စင်းရဲတာမဟုတ်ဘူးနေစရာနဲ့မထိုင်းရင်စင်းရဲလို့ဒီခန္ဓာစင်းရဲလို့အဲ့လိုစဉ်းစားတော့ခက်လာဩဗျောင်းပြန်ဖြစ်နေကျွန်တော်ကဒီခန္ဓာကောင်းတယ်နေစရာမရှိလို့ဒီခန္ဓာစင်းရဲတာစားစရာမရှိလို့ဒီခန္ဓာစင်းရဲတာဝတ်စရာမရှိလို့ဒီခန္ဓာကဒီခန္ဓာတော့ကောင်းတယ်စားစရာနေစရာဝတ်စရာမရှိလို့စင်းရဲတာဖြစ်နေဒီလောက်ကြီးတော့မခက်ဘူးဒီလေးစဉ်းစားနေတင်ဟန်းကအဲ့လိုသိဖို့အားထုတ်ရတယ်တင်ဟန်းသိသွားတယ်ဆိုတာအဲ့လိုပဲပြောင်းသွားတာပြောင်းပြန်ဖြစ်သွားအဲ့တော့ဒီခန္ဓာကိုပဲမြတ်စွာဘုရားယုံနိုင်အောင်ဆင်းရဲတယ်ဒီခန္ဓာကြီးတော့ယုံနေတယ်နဲ့ဖွဲ့စည်းထားတာဒီခန္ဓာဆင်းရဲတယ်ဆိုဒီခန္ဓာယုံနေတယ်ဒါမှမဟုတ်ဆင်းရဲအမှန်ဒါပဲ
အဲ့လိုသိမလဲမသိဘူးလားတည့်ပြီလေအဲ့လိုသိအောင်ဘာလုပ်ရတာတရားအားထုတ်တယ်အဲ့လိုသိဖို့ရုပ်ဉာဏ်ကိုတော့တကယ်သိရမှာဖြစ်ပါတယ်ကျွန်တော်တို့ကနော်